အားလုံးပဲမင်္ဂလာပါဒီနေ့ဆက်ဆက် sharing corner ကနေပြီးတော့မျှဝေပေးခြင်းတဲ့အကြောင်းအရာကတော့ concrete meter ကျူပေါ့နော် site ထဲမှာ concrete လောင်းမယ် concrete meter ကျူတွေတွက်မယ်ဆိုလို့ရှိရင်ဘယ်လိုတွက်မလဲဆိုတာကိုမျှဝေပေးသွားမှာဖြစ်ပါတယ်ကြတော့ဒီပေါ့နော်အခုပေါ့ဒီ select တပြန်ပေါ့နော်အဲ့လိုလောင်းမယ်ဆိုလို့ရှိရင်အလျားရဲ့အနံနေကိုတစ်ခုချင်းစီတခန်းချင်းစီကိုလိုက်ပြီးတော့တွက်နေမယ်ဆောက်အော်တိုကမှ area လေးတိုင်းပြီးတော့လို့ရှိရင်သူ့ရဲ့ long မဲ့ depth နဲ့ညှောက်လိုက်လို့ရှိရင်ကျွန်တော်တို့ကဒီ vol လို့ရသွားမှာပေါ့နော် vol လို့ရတယ်ဆိုလို့ရှိရင်မီတာကျူကိုတွက်လို့ရပါတယ်ကျတော့ example ဒီ area တစ်ခုပေါ့နော်ဒီ select ပေါ့ဒီ select ရဲ့ area တွက်ရှင်တယ်ဆိုလို့ရှိရင်ဒီ area ပတ်ပတ်လည်ကို polyline လေးကောက်လိုက်မယ် polyline ကောက်မယ်ဆိုလို့ရှိရင် PL under ဆိုပြီးတော့ command လေးရိုက်ထည့်လိုက်မယ် command ရိုက်ထည့်လိုက်လို့ရှိရင် specify step point ကိုစပြီးတော့သတ်မှတ်ပေးပါဆိုတော့ကျွန်တော်တို့က line ဆွဲပြရမယ်ပေါ့နော်အခုမြင်အောင်လို့အစိမ်းရောင် line လေးနဲ့ဆွဲပြပါမယ်အစိမ်းရောင် line ကို current layer ထားမယ်ထားပြီးတော့ PL under ရိုက်မယ်ရိုက်ပြီးတော့လို့ရှိရင်ဒီတွက်ရှင်တဲ့ area တစ်ခုလုံးကိုလိုက်ပြီးတော့ first click second click နှိပ်ပြီးတော့ polyline လေးဆွဲပြရပါမယ်ဒီမှာဆိုရင်တိုင်တက်တွေဆက်လက်ခန်းပွဲတက်တွေတွက်ဆရာမလို့တော့ဘောနော်တခါတည်း polyline ဆွဲလိုက်တာနဲ့သူ့ရဲ့ area တွက်လို့ရတယ်polyline ဒီမှာအစအဆုံး point ရောက်သွားပြီဆိုလို့ရှိရင် enter လေးကိုရှင်းလိုက်လို့ရှိရင်polyline လေးရောက်သွားမယ်အဲ့ polyline ကိုမလျှော့အောင်လို့ဒီဘက်မှာသွားပြီးတော့ move ရွှေ့လိုက်မယ်move ရွှေ့ပြီးသားလို့ရှိရင်ဒီ polyline ရဲ့ area ကိုလိုချင်လို့ရှိရင်ဒီတစ်ခေါက်ကတော့ area enter နဲ့ပြောခဲ့တယ်အခုတော့ li enter ဆိုပြီးတော့ list ပေါ့နော် list ပေါ့နော် li enter ကိုနှိပ်လိုက်လို့ရှိရင်ဆက်လက်ပေးမယ် object ကိုဆက်လက်ပေးမယ် li enter ကိုနှိပ်လို့ရှိရင်ဒီမှာပေါ့နော်သူ့ရဲ့ဒီအကုန်လုံးသူရဲ့ specification နဲ့အကုန်လုံးကြာလာမယ်အဲ့ဒါမှကျွန်တော်တို့ကဒီ area ဆိုတာလေးကိုသွားပြီးတော့ copy ကူးမယ်ဆက်လက်ပေးမယ် copy ကူးမယ်ဒီ Excel ထဲမှာသွားထည့်မယ်ပေါ့နော်ကျွန်တော်တို့ရလာတဲ့ area က1391443.8ခွန်1391443.8ခွန် square inch square feet အနေနဲ့ဆိုလို့ရှိရင်ခွန်304.4ခွန်13နဲ့ရတယ် square feet ကခွန်304.4ခွန်13ပါအဲ့တော့ကျွန်တော်တို့တွက်မယ်ဆိုလို့ရှိရင် square feet ကိုပဲယူမှာပေါ့နော် square feet ကိုယူမယ်ဆိုလို့ရှိရင်ဒီ area နေရာမှာခွန်304.4ခွန် square feet ကိုထည့်လိုက်ပါမယ်ဒါဆိုလို့ရှိရင်ဒီ select ရဲ့ area ရသွားမယ် area ရသွားလို့ရှိရင်သူ့လောင်းမဲ့ concrete သားရဲ့ဒုပေါ့နော်အထူပေါ့ concrete ရဲ့အထူလေး concrete ရဲ့အထူလေးလေးလက်မကွဲလောင်းမယ်ဆိုတော့လေးလက်မကွဲလောင်းမယ်ဆိုလို့ရှိရင်သူကလေးလက်မကွဲဆိုတော့ပေပြောင်းပေးရမယ်ပေပြောင်းခြင်းလို့ရှိရင်ဒီလေးလက်မကွဲကို7နဲ့စားပေးရမယ်လေးလက်မကွဲကို7နဲ့စားလိုက်တဲ့အဖြစ်က0.375 feet ဆိုပြီးတော့ရပါမယ်concrete လောင်းမဲ့အထူက0.375 feet ဖြစ်တယ်သူ့ရဲ့ area ကြတော့304.4ခွန်ဖြစ်တယ်အဲ့ဒီနှစ်ခုကိုမြှောက်လိုက်လို့ရှိရင်သူတူးတယ်ရသွားမှာပေါ့နော် concrete for လို့ကိုလိုချင်လို့ရှိရင် concrete ရပေါ်လို့လိုချင်လို့ရှိရင်ဒီ area နဲ့ area 304.4ခွန်နဲ့ depth 0.375 နဲ့မြောက်လို့ရှိရင်တူးတယ်ရပါမယ်ဆိုတော့ဒီမှာဒီ225ကကြတော့ဆိုတော့ခွန်304.4ခွန်အမြောက်
0.375 မြောက်မယ်ဆိုလို့ရှိရင်264.17ဆိုပြီးတော့သူရဲ့ပေါ်လို့ရသွားမယ်အဲ့ဒီရဲ့ unit က cubic feet ဖြစ်တယ် area 9.4.4 corners အထူလေး concrete ရဲ့အထူ 0.375 ကိုမြောက်တဲ့အခါမှာ concrete ရဲ့တူတဲ့ 264.18 cubic feet ဆိုပြီးရပါမယ် cubic feet နဲ့မပြီးသေးဘူးကျွန်တော်တို့မီတာကျူကိုလိုချင်တာမီတာကျူကိုလိုချင်တာဆိုတော့မီတာကျူနဲ့ cubic feet နဲ့ဆက်သွယ်တဲ့ unit က1မီတာကျူမှာ35.32 cubic feet ဖြစ်တယ်အဲဒါကြောင့်မလို့ကျွန်တော်တို့ကရလာတဲ့အဖြေကို264.18ဆိုတဲ့အဖြေလေးကို 35.32 နဲ့စပေးမှမီတာကျူရပါမယ်ရတဲ့အဖြေ 264.18 cubic feet ကို 35.32 သူရဲ့ဆက်သွယ်ချက်လေးနဲ့စပေးတဲ့အခါမှာမီတာကျူရသွားမယ် 7.5 မီတာကျူပေါ့နော်အဲ့အောင်မှ wastage လေး 5% လေးထပ်ပေါင်းမယ်ဆိုလို့ရှိရင်ရလာတဲ့ 7.5 မီတာကျူကို wastage 5% ဆိုတော့ 1.05 နဲ့ထပ်မြောက်ပေးပါမယ် 5% မို့လို့ 1.05 နဲ့မြောက်တာပါတကယ်လို့ကိုယ့်ရဲ့လုပ်သမားတွေက 5% လောက် wastage ဖြစ်အောင်မလုပ်ဘူးပေါ့နော် wastage အနည်းဆုံးနဲ့လောင်းနိုင်တယ်ဆိုလို့ရှိရင် 1% ဆိုလို့ရှိရင် 1.01 နဲ့မြောက်မယ် 2% ဆိုလို့ရှိရင် 1.02 နဲ့မြောက်မယ် 3% ဆိုရင် 1.03 နဲ့မြောက်မယ်အခုက 5% မို့လို့ 1.05 နဲ့မြောက်ပါတယ်ဒါဆိုရင်ရလာမယ့်မီတာကျူက 7.9 မီတာကျူဖြစ်ပါတယ်ဒီ area အတွက်ဒီဆက်လက်ရဲ့ area အတွက် concrete လေးလက်မကွဲတူအထူလောင်းမယ်ဆိုလို့ရှိရင်ကုန်ကြမဲ့မီတာကျူက 7.9 မီတာကျူဒါဆိုလို့ရှိရင်ကျွန်တော်တို့ plan ကို8မီတာကျူလောက်မှားလို့ရတယ်ဒါမှမဟုတ်လို့ရှိရင်wastage အရင်မများဘူးဆိုရင်တော့ 7.5 မီတာကျူပဲအရင်မှာပေါ့နော်အဲ့လိုလုပ်လို့ရပါတယ်အခုဒီမှာတွက်ပြပေးသွားတာက slack ကိုပဲတက်တွက်ပြပေးတာဆိုတော့ဒီထဲမှာဘင်းတွေပါရဲ့တွက်ချက်မှုတော့မပါပါဘူးဘင်းရဲ့တွက်ချက်မှုကိုလိုချင်လို့ရှိရင်တော့ဒီဘင်းအလျားစုစုပေါင်းအလျားကိုတွက်ပြီးသွားလို့ရှိရင်အနံနဲ့ဘင်းရဲ့ပေါ့နော်ဒီ width နဲ့ depth နဲ့အလျားနဲ့မျှပေးသွားလို့ရှိရင်ဘင်းကိုလောင်းရမယ် cubic feet ရမယ်အဲ့ဒီ cubic feet ကနေပြီးတော့ပြန်ပြီးတော့မီတာကျူကိုပြန်ပြောင်းလို့ရှိရင်လည်းဒီပုံစံတိုင်းပဲဘင်းရဲ့အတွက်မီတာကျူထည့်ရမှာပေါ့နော်အခုပြပေးသွားတာကဒီ site တိုင်းမှာ concrete မီတာကျူတွေကိုဒါကတော့ area ကိုအရင်ရိုးရိုးရှင်းရှင်းပုံစံလေးကိုပြထားပါတော့ site တိုင်းမှာဒီတက်ပိုရှုပ်တဲ့နေရာတွေမှာလောင်းခြင်းနဲ့အရင်ရှုပ်ချက်ခတ်တဲ့အစာအုပ်တွေအတွက်ဆိုလို့ရှိရင်တော့အမြန်နီးလေးနဲ့တွက်ရှင်လို့ရှိရင်ဒီနီးလေးကအဆင်ပြေမှာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါလိမ့်ရှင်